တကုတ်အနေနဲ့ကျွန်တော်ဒီကနေ့ဒီတစ်ခေါက်ပွဲတက်တဲ့ပွဲအကြောင်းလေးအမြင်လေးကိုလည်းပြပြပေးပါဦးအရန်ပြောဖို့ကောင်းပါတယ်ဒါပေမဲ့ဟိုဇာတိလူအခြေအနေပေါ့နော်အရန်ပူတဲ့အတွက်လဲအရန်ပူတဲ့အတွက်လဲအားလုံးလဲအားနာတယ်ဒါပေမဲ့အခုလိုမျိုးအကောင်လုံးနဲ့တူတူလာပြီးတော့တွေ့ဆုံခွင့်ရတာအရန်ဝမ်းသာတယ်ဒီနေ့ Samsung ရဲ့ Galaxy A series အသစ်မစ္စဘွေတယောက်ဖြစ်တာ Team Galaxy member တယောက်နေနဲ့တယောက်ဖြစ်တယ်နောက်ပြီးတော့ Galaxy A14 ကိုလည်းဘယ်အောင်ပါဝင်ပြီးတော့ကြော်ညာလေးရိုက်ခူးထားတာကြောင့်ပါဟုတ်ကဲ့ Galaxy A54 မှာအဓိကကြိုက်တာကတော့ battery ပေါ့နော် battery ကတရက်အသွင်းမိတာနဲ့တရက်မဟုတ်ဘူးတစ်ခါအသွင်းမိတာနဲ့သူကနှစ်ရက်အသုံးခံတယ်ပြီးတော့ night graphic mode အဲ့ဒီဟာကိုကြိုက်တယ်သူကညာဘက်တွေမှာတပုံရိုက်တဲ့အချိန်မှာဒီobject ကိုဟို sorry object တော့ဒီပုံရိပ်တွေကိုတိတ်တိတ်ချာထင်ရှားနဲ့ရိုက်လို့ရတယ်ပြီးတော့အဲ့မှာ object eraser ဆိုတဲ့ဒီကိုမလို့ခြင်းတဲ့အရာဝတ္ထုတွေကိုဖြတ်တဲ့ mode ပေါ့เนาะဒီကလည်းကျွန်တော်အရင်သဘောကျတယ်ပြီးတော့ရေဆုပ်ခန်းတာရေဆုပ်ခန်းတဲ့ဟာတော့အကျိုက်ဆုံးပဲပန်းအောင်တက်ကတော့ဒီနေ့ Galaxy A series မှာဆိုရင် Galaxy A14 ပေါ့နော်အဲသူ့ကိုကြိုက်ရတဲ့အကြောင်းရင်းကတော့ချုံပြီးပြောရရင်တကယ်ကို flagship model တွေမှာရတဲ့အရာမျိုးတွေအများကြီးထည့်ပေးထားတဲ့အတွက်ကြောင့်ပေးရတဲ့ဈေးနှုန်းနဲ့အရန်တန်တယ်လို့မြင်တယ်ပြီးတော့ဒီဇိုင်းအရန်လန်းတယ်အရာအရန်သဘောကျတယ်နောက် selfie camera သဘောကျပါတယ်ဟုတ်ကဲ့for A34 ပေါ့နော်အဲ့လေးကိုကြိုက်ဆုံးပါအဲသူ့ထဲမှာပေါ့နော်ခုနပြောသလို awesome camera ပေါ့နော်ဒီ night photography နဲ့ပြီးတော့ vlog ရိုက်လို့ရှိရင်အရန်ငြိမ်အောင်သဘောကျရဲဟိုပြီးလို့ရှိရင်နောက်တစ်ခုကကျ remaster လုပ်လို့ရပေါ့နော်ပုံတွေကအလင်းမောင်သူ့ဘာတော့ auto ညှိပေးရဆိုတော့ AI စနစ်နဲ့ဆိုတော့အရန်ကိုဟိုတုံ့ပြုရအလွယ်ကူရဲဟိုအဲ့ဒါလေးအကြိုက်ဆုံးပါကျွန်တော်ကတော့ကျွန်တော်လက်ထဲမှာရှိရတဲ့ဒီ A14 နဲ့တော့ကျွန်တော်ပို့ပြီးတော့နီးကက်ကက်ရှိတာပေါ့နော်အထူးသဖြင့်ပန်းအောင်ပြောသလိုမျိုးဒီ selfie camera တအားလာတယ်ပြီးတော့ဒီ battery ပိုင်းဆိုလို့ရှိရင်လည်းတစ်ခါအသွင်းထားလို့ရှိရင်နှစ်ရက်ကျော်တောင်အသုံးခံနေဆိုတော့ဒီ power bank မတည်ခြင်းတဲ့သူတွေအားအကြာကြီးသုံးခြင်းတဲ့သူတွေအတွက်အဆင်ပြေတယ်ပေါ့နော်နောက်ပြီးတော့ကိုပိုင်တကွင်းရဲ့ကိုပိုင်တကွင်းရဲ့ဒီ phone ဆိုလို့ရှိရင်လည်းရေဆိုလဲခံနေဆိုတော့အကုန်သဘောကျပါတယ်ဟုတ်ဒီနေ့ကကျွန်တော်ပုံမှန်တခြားပွဲတွေထက်ပေါ့နော်နေနေထူးခြားလေးဖြစ်တယ်ပရိသတ်နဲ့ပုံဝီနီဆက်ဆက်ရှိတယ်ပြီးတော့အဲ့လိုဟိုတခါမှလည်းကျွန်တော်တို့ဒီလိုမျိုးမလုပ်ဘူးဒီနေ့ဒီလိုပရိသတ်တွေနဲ့တူတူရှိပြီးတော့ဒီလို game တွေတူတူလို့လည်းပြောလို့ရပေါ့တူတူဆော့လို့ရအရင်ဝမ်းသာတယ်ဗျာအတုံးပြုတ်ပြစ်တယ်ဆိုတော့ကျွန်တော်အဲ့အာဘေးနေရမျက်နှာကိုကျွန်တော်ကိုယ်တိုင်ကြိုက်လို့ပါအဲ့တော့ကျွန်တော်ကြိုက်လို့တောင်းရင်နဲ့ကြည့်ရသူတွေပါအသားကျလာတယ်ပေါ့နော်စကြည့်ကစားကတော့ဘာကြီးလဲဖြစ်မှာပေါ့နော်တဖြည်းဖြည်းနဲ့တော့ကြည်သားကျလာမယ်ထင်ပါတယ်အဲ့ဒါကြောင့်အမြဲတုံးပြစ်နေရပါဗျာဟုတ်ဒီရဲ့ဘိုင်းကပကြီးရသိမ့်မဆဲဖြစ်ဘူးဟိုကိုရီးယားကကြည်ပြစ်နေတယ်ရမ်းဘူးမလုံးချင်ဘူးထိုင်ဖုန်းဝင်ထိုင်ပြီးကိုရီးယားကထိုင်ကြည်ပြစ်တာများဟုတ်ဘိုင်းအောင်ကအခုဟိုဟာမေလာကြိုင်ပေါ့နော် Canon Plus အတွက်ဇလန်တွေလေးတခုပေါ့တကွန်လဲပါတယ်ဂျန်နေတယောက်ဆောင်လေးလည်းပါတယ်ပေါ့နော်အဲ့ရိုက်ခူးဖို့ရှိပါတယ်ဟုတ်ပြောလဲပေါ့ချွေးလဲထွက်တယ်ချွေးလဲအရန်ထွက်တယ်အားလုံးလဲအားနာတယ်ဟိုရာသီဥတုကအရန်ပူနေဆိုတော့ခုလိုမျိုးပရိုက်တာအားလုံးနဲ့တွေ့ဆုံရအရန်ဝမ်းသာပါပဲခင်ဗျဟုတ်ဘယ်အောင်အခုဒါနှစ်နှစ်ခွဲအတွဲမှာပေါ့နော်နှစ်နှစ်ခွဲ3နှစ်လောက်အတွဲမှာပထမဆုံးအချိန် public event တွေတက်ရောက်ဖြစ်တာပေါ့နော်ခုလိုမျိုးအပြင်မှာပြန်တွေ့ဆုံခွင့်ရတဲ့အတွက်လည်းအရန်ဝမ်းသာပါတယ်အားလုံးလည်းကျမရဲ့ give site ချပါမကြခင်မြန်မာနှစ်တကူလာရမယ်ပေါ့နော်အားလုံးကျမရဲ့ give site ပါပြလွန်ဆန်နိုင်အားလုံးပြေဝပြီးရောဘေးကင်းကြပါစေလို့ဆုတောင်းပေးပါတယ်ရှင်ဒီ Samsung Galaxy A54 ကို pre-order မှာမယ်ဆိုရင်ကျွန်တော်ရဲ့ Facebook page မှာဒီ link လေးပေးထားပါတယ်ခင်ဗျပြီးတော့အဲ့မှာ QR code လေးလည်းရှိတယ်အဲ့ QR code မှာ PTK 54ဆိုပြီးတော့ pre-order code လေးနဲ့ pre-order သင်မယ်ဆိုရင်ဒီကာလမှာပဲဖြစ်ဖြစ်အခုပဲဖြစ်ဖြစ်သင်မယ်ဆိုရင်ကျွန်တော်တို့အသီးသက် customize လုပ်ထားတဲ့လောကဟိုပရိသတ်တွေအတွက်အသီးသက်လုပ်ပေးထားတဲ့လက်ဆောင်ပစ္စည်းလေးလည်းရမှာဖြစ်ပါတယ်ခင်ဗျာ pre-order တင်မဲ့သူတွေအတွက်ကောအခုဒီနေ့ပွဲလေးကိုကြည့်လိုက်ရတဲ့သူတွေအတွက်ကောပေါ့နော် Samsung ရဲ့ပရိသတ်တွေကတော့ဒီနေ့အသိမိတ်ဆက်လိုက်တဲ့ Galaxy A series ကိုအားရမယ်လို့မျှော်လင့်ပါတယ်ရွေးချယ်စရာလေးလည်းအများကြီးရှိရပေါ့နော်ဆိုတော့pre-order တင်မဲ့ဆိုရင်အခုဟို
တင်မရပါဘူးလို့ဒီနေ့မှာ pre order တင်မဲ့ပိတ်သက်တီရောပေါ့နော်အဖူရဲ့ page မှာလည်းတင်ထားပါတယ် MTK 34ဆိုရယ်ခုတ်လေးနဲ့ပေါ့နော် QR လေးလည်း scan လုပ်လို့ရတယ် link လေးကိုလည်းနှိပ်လို့ရတယ်အဲ့ဒီမှာဖူးကိုရိုင်းဆွဲထားတဲ့ပုံရယ်ပြီးတော့ဖူးကိုရိုင်းဆွဲထားတဲ့ပုံဖူးကိုရိုင်းရိုက်ထားတဲ့ပချီလေးကိုပေါ့နော်ဒီလိုဟိုထုတ်ဘက်ကလေးပေါ့နော် exclusive gifts လေးအများကြီးပါမှာမလို့ပေါ့နော်ဒီဟာလေးကိုနှိပ်ပြီးတော့အလုံး pre order တင်ပေးကြပါအလုံးပြီးတော့ဒီလိုနေပူကြီးထဲမှာအလုံးတူတူရှိပြီးတော့ပါဝင်ပေးကြတဲ့ကျေးဇူးအများကြီးတင်ပါတယ်လို့အလုံး queue ဆိုင်ကြပါလို့ပြောချင်ပါတယ်ဟုတ်ဒီနေ့ဒီ Samsung ရဲ့ပေါ့နော်ဒီGalaxy A series အသစ်မိတ်ဆက်တဲ့ launch လုပ်တဲ့ပွဲလေးမှာလာရောက်အားပေးကြတဲ့သူတယောက်ချင်းစီတိုင်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအားလုံးလည်း view site ကြပါကျမကြီးလည်း view site ကြပါနေရရန်ပူပါတယ်ခင်ဗျာကျေးဇူးပါ